သာသနာတော်နှစ်2559ခုနှစ်ကိုဇာတက္ကရာ1385ခုနှစ်ဝါကောင်လပြည့်ကျော်4ရက်ကဘာသုံးခရစ်နှစ်2013နှစ်ဒီနေ့ဩဂုတ်လ25ရက်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်အောင်ဆန်းမြို့စစ်မှုရပ်ကွက်ဘုဂဝပဒနာတရားစဉ်နဲ့လုံငန်းစဉ်ပြန်ပွားရေးဘုဂဝမှ89တို့ရတောင်ကျောင်း၌တွင်၌ရှင်ကျင်းပသော149ကြိမ်မြောက်ဘုဂဝပဒနာဆေရတရားတို့ကိုယ်တော်ကြီးမှာရဝိယနိမကြွရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့တန်ဃာတော်ရှင်မြတ်များနဲ့တကွအားလုံးယောဂီတရားဓမ္မပေါင်းသူတော်ကောင်းတို့ဘဝတန်ត្រာအလေးပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြတဲ့မြေအောင်ပေါင်းဆွေအောင်မြေအောင်ညီကိုမောင်နှမများဖြစ်ကြသည့်အာတော်စွာယနေ့ယခုအိန္ဒိယဌာနဣတရားစကားပွဲကြီးမှာယနေ့ပြန်လည်ဆုံတွေ့တဲ့အချိန်ခါမှာဖြင့်အားလုံးသောမြေအောင်ပေါင်းဆွေအောင်မြေအောင်ညီကောင်မောင်တို့အပေါင်းတို့ကိုကျေးဇူးဆက်လို့သောမေတ္တာစေတနာနဲ့ယနေ့ညနေပိုင်းပရိစ္ဆေသမုပ္ပါအခြေခံသောသစ္စာတရားတော်များကိုဟောကြားပြီးတော့ကျေးဇူးပြုပေးမှာဖြစ်ပါတယ်အခြေခံခေါင်းစဉ်တက်ထားတော့ပဋိစ္ဆေသမုပ္ပါတရားဗာတရားလေပြီးတော့မနေ့ကလည်းဒါလေးစခဲ့ပါတယ်နော်ပရိစ္ဆေသမုပ္ပါတရားလို့ပြောနိုင်တယ်ကသစ္စာတရားပဲသစ္စာတရားလို့ပြောနိုင်တယ်ပရိစ္ဆေသမုပ္ပါတရားပဲလို့ဒီကိုနားလည်ရမယ်နော်ဒါကြောင့်မလို့လောကမှာပရိစ္ဆေသမုပ္ပါနဲ့လွတ်သောတရားဟုမရှိပါတဲ့ဒီစကားလုံးမှတ်ရမယ်နော်ပရိစ္ဆေသမုပ္ပါနဲ့လွတ်သောတရားဟု၍မရှိပါတဲ့အခုတော့ဘုန်းကြီးတို့လူ့ဘဝလူလောကကြီးမှာအခုလူဖြစ်လိုက်နတ်ဖြစ်လိုက်ဓမ္မဖြစ်လိုက်ငယ်တိရစ္ဆာန်ပြိတ္တာသူရဲ့အပယ်လေးပုံမှာ32ပုံခေါင်းပြောင်းပြီးတော့လဲနေတာလေတကယ်တော့ခြုံလိုက်တော့ပဋိစ္ဆေသမုပ္ပါပါမယ်နော်ဘာလဲလဲပဋိစ္ဆေသမုပ္ပါဆိုတာကအကြောင်းတရားကိုမှီ၍အကျိုးတရားဖြစ်ခြင်းလို့အဓိပ္ပာယ်ရတယ်နော်အကြောင်းတရားကိုမှီ၍အကျိုးတရားဖြစ်ခြင်းပါပဲတဲ့စကားလုံးနှလုံးပေါင်းလိုက်ပြီနော်အကြောင်းတရားကိုမှီ၍အကျိုးတရားဖြစ်ခြင်းဒီနေရာမှာဘုန်းကြီးတို့တကယ်ကိုစာနဲ့ပြင်တဲ့ဝိဇ္ဇူတွေဖွင့်မယ်ဆိုလို့ရှိရင်အများကြီးပေါ့ဒါပဲလူရင်းချက်ကလေးပဲအဓိကမှတ်လို့လွယ်အောင်ပေါ့နော်တော့ကျေးဇူးရှင်ဆရာတော်ဘုရားကြီးဒီပေါင်းစုံနဲ့သင်ကြားပြသသွားတာသာမဏေတဲ့ပုဂ္ဂိုလ်တွေလည်းပဲနားလဲစာသက်ပြပို့လဲပို့ပြီးသဘောပေါက်အောင်အလွယ်ဆုံးစကားနဲ့မှတ်တတ်ရတာလွယ်တာကိုရွေးချယ်ပြီးတော့ပြသွားတယ်အဲ့ဒီလိုပြသနိုင်အောင်ဆရာတော်ဘုရားရဲ့ဘုန်းကပါရမီတွေလည်းကြီးညိုလို့မဆုံးဘူးပေါ့နော်အဲ့ဒီတော့ခက်ခဲနေနေသိမ်ဝဲတဲ့တရားတွေဘုန်းကြီးတို့တရားတော်တွေတော်ယုံပုဂ္ဂိုလ်တွေသိဖို့လွယ်ပါ့မလားတကယ်ကိုမလွယ်တဲ့တရားပါနော်ဒီပရိစ္ဆေသမုပ္ပါတရားဆိုတာဟာအထာဂရရှိအရှင်မြတ်ကြီးဗိဓိကသမုပ္ပါအထာဂရဖွင့်လာတာတစ်ချက်မှမညီဘူးဒီပရိစ္ဆေသမုပ္ပါဒေသနာတို့အထာဂရဖွင့်တဲ့အခါကျတော့ညီတယ်တဲ့သူ့ရဲ့ဉာဏ်တို့ဟာသမုဒ္ဒရာအလေကောင်းမှာဆင်းတဲ့ယုံသင်္ကယ်လိုပဲဆိုတာဥပမာနဲ့နှိုင်းပြီးတော့ညီးသွားတယ်သမုဒ္ဒရာဆိုတာလို့နဲ့ပါတယ်ကျယ်ဝန်းလှပါတယ်ကျယ်ဝန်းလှပါတယ်နဲ့ဆိုင်လှပါတယ်ဆိုတဲ့အဲ့ဒီသမုဒ္ဒရာကြီးတွေကိုယုံသင်္ကယ်လေးဆင်းပြီးတဲ့ကဲ့သို့ဆိုတော့တရားဓမ္မတွေသမုဒ္ဒရာအကြီးကြီးနဲ့ယုံနဲ့ဆိုတာဘလို့မဟုတ်နှိုင်းလို့မရအောင်သိငယ်လုံးနဲ့ပေါ့နော်ဒါအလုံးနားလဲပါတယ်ဥပမာနဲ့မိတ်သွားတယ်အဲ့ဒီလိုပဲတဲ့ဟောဒီပရိစ္ဆေသမုပ္ပါဒေသနာတော်ကိုထာဂရဆရာဖွင့်တဲ့အခါသူ့ရဲ့ဉာဏ်တို့ဟာသမုဒ္ဒရာလည်းမှာယုံတကယ်များဆင်းသလိုအဲ့လောက်ကြည့်အောင်သိငယ်သွားတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့လိုဆိုတော့တကယ်တော့သူ့ဉာဏ်ကလည်းသိတာတော့မဟုတ်ဘူးဒေသနာတော်သေးကဘာဖြစ်လဲကျယ်ဝန်းလို့ဘာဖြစ်လို့လဲသိနိုင်ကြလို့ခက်ခဲလို့နဲ့နဲလို့ရှုပ်ထွေးလို့စာဘူးကောင်းခဲ့သူရှုပ်ထွေးတယ်တဲ့စာဘူးတော်ယောဂီတို့မြင်မှုတယ်နော်သာဘူးတော်တို့ရှုပ်ထွေးတဲ့မြတ်စွာဘုရားကအမျိုးမျိုးဟောသွားတယ်ဝိဇာကနေဟောလိုက်သင်္ခါရကနေဟောလိုက်ဝိညာဉ်ကနေဟောလိုက်နော်
အမျိုးမျိုးပြိဿသမုပ္ပါမှာနီးပေါင်းစုံနဲ့ဟောသွားတာကိုဒီမှာဘုန်းကြီးတို့သင်နေတာတောင်မှ10မျိုးနဲ့သင်တယ်ဘယ်နှမျိုးလဲတောင်ဒီမှာကြည့်မှဆိုလို့ရှိရင်ဝိဇာကနေဝင်လိုက်ထွက်လိုက်လောက်ပြသွားတယ်သင်္ခါရတွေဝင်လိုက်ထွက်လိုက်ဝိညာဉ်ကနေဝင်လိုက်ထွက်လိုက်နာယုတ်သားလည်းနဲ့ပတ်သက်ဝင်လာအဲ့ဒီတော့တစ်ခုဒီဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ဒီလိုဟောသွားတယ်နီးပေါင်းစုံနဲ့ဒီဘုန်းကြီးတို့တန်မှန်လူအဲ့ဒါကိုနားလည်ဖို့လွယ်ပါဒါကြောင့်မို့လို့ပရိစ္ဆေသမုပ္ပါအထာဂရဆရာဘုန်းတော်အထာဂရတာညီးတာတဲ့နီးပေါင်းစုံနဲ့ဟောသွားလို့သို့တော်လည်းနီးပေါင်းစုံနဲ့တန်ဝေဖန်ပြီးတော့ပြသွားတော့လေမြတ်စွာဘုရားသူကိုယ်တိုင်ဒီပင်ထွက်သွားတဲ့ခါကျတော့ဝေဒနာနဲ့တဏှာကြားနဲ့ထွက်သွားတာဘယ်နဲ့ထွက်ထွက်လန်းကိုဒီနေရာအလွယ်ဆုံးပဲတဲ့ဒီတော့အချို့ကအကောကာသမားတွေလာမှအရှင်ဘုရားဖတ်တာနဲ့ဝေဒနာထွက်လို့ဟာရတာပေါ့တဲ့ကာဓမ္မတွေမရဘူးလားနော်အလိုပြသလာရတာနဲ့ဖတ်တာကြားတဲ့ထွက်လို့မရဘူးလားရတယ်မြတ်စွာဘုရားနီးပေါင်းစုံနဲ့ဟောတာနော်ဟောဒီမှာကျသင်္ခါရနဲ့ဝိညာဉ်ကြားတော့ထွက်လို့မရဘူးလားနီးပေါင်းစုံနဲ့ဟောတာရတယ်ဟုတ်လားအဝိဇ္ဇာနဲ့တဏှာသင်္ခါရကြားတယ်ထွက်လို့မရဘူးလားဒါပြီးမဲ့ထွက်ရေးခက်ပါတယ်နော်အဲ့တော့ဘုရားကိုယ်တော်မြတ်ကြီးဒီပင်သူဒီစပြီးတော့ထွက်သွားတာဝေဒနာနဲ့တဏှာကြားတယ်ဒါကဉာဏ်ဆန်တဲ့နည်းနဲ့ထွက်သွားတာပေါ့နော်ဒီတော့ဘုန်းတော်တရားဓမ္မနဲ့ပရိစ္ဆေသမုပ္ပါကိုကိုကလဲဖို့လောက်ရမှာလားထွက်ဖို့လောက်ရမှာလားအဲ့တော့ပရိစ္ဆေသမုပ္ပါကတစ်သက်လုံးလဲတဲ့အတွက်နောက်ဆုံးချမ်းတဲ့ဒီကုန်းချုပ်တာလားဇရာမရဏနဲ့ဒီကုန်းချုပ်တာလားခုလည်းပဲဆက်ပြီးလဲနေမယ်ဆိုရင်ဘာနဲ့ဒီကုန်းချုပ်မရဏဆိုတာအသေးကောင်းလားအသေးဆိုးလားတန္တရာမှာအသေးဆိုးနဲ့တည်ကြတာပရိစ္ဆေသမုပ္ပါဆက်နေလို့နားလည်ရမယ်နော်တန္တရာမှာအသေးဆိုးနဲ့တည်ကြတာဘာဆက်နေလို့လဲကိုကဘုန်းကြီးကဒီမှာဒီစက်ဝိုင်းကြီးမှာရေးတဲ့စာတွေအတိုင်းကိုဘုန်းကြီးပြောပြတယ်နော်ဆိုတော့ကိုပြောတယ်အဓိပ္ပာယ်တွေကဘယ်မှာလိုက်ရှာစက်ဝိုင်းထဲမှာရှာမှာလားခန္ဓာမှာရှာခန္ဓာရဲ့ကြောက်ကိုသိဖို့ခက်ပါတယ်ခန္ဓာရဲ့ကိုထောက်ပြတယ်သိဖို့ခက်တဲ့ခါကျလွယ်လွယ်ကူကူသိတာလွယ်လွယ်ကူကူမြင်နိုင်လွယ်လွယ်ကူသိနိုင်တဲ့အနေနဲ့ပြောပြီးတော့ဒီလိုသင်နေတာပေါ့နော်အဲ့ဒါကိုဒီကနေ့တခြားလို့ခေါ်တာလားပရိယသာသနာလို့ခေါ်တာလားပရိယသာသနာဆိုတာကတော့မျက်စိနဲ့အမြင်နားနဲ့ကြဆိုကိုသိလွယ်မြင်လွယ်တယ်ပေါ့နော်ခန္ဓာနဲ့ကျတော့သိဖို့မြင်ဖို့ခက်ပါမလားအလွယ်ပါမလားတို့ပြင်စက်ဝိုင်းထဲမှာကျတော့မျက်စိဖွင့်ပြီးမြင်နိုင်တယ်အတန်ပြောတာနားနဲ့နားထောင်လို့ကြားနိုင်တယ်ဟောဒီခန္ဓာတဲ့ကျတော့အဲ့ဒီလိုကြည့်လို့နားထောင်လို့ရပါဘူးပြောင်းသွားတယ်နော်တို့ဖြင့်မကြည့်လို့လည်းမဖြစ်ဘူးကြည့်တော့တို့ဖြင့်အမေမွေးတဲ့မျက်စိနဲ့ကြည့်မှလားဉာဏ်မျက်စိနဲ့ကြည့်ရမှာလားဉာဏ်မျက်စိနဲ့ကြည့်တတ်အောင်အမေမွေးတဲ့မျက်စိနဲ့မြင်တတ်အောင်ကြည့်တတ်အောင်သင်နေရတာဉာဏ်မျက်စိနဲ့ကြည့်ဖို့ကခက်ပါတယ်အမေမွေးလိုက်တဲ့ကံပေးလိုက်တဲ့ကံမျက်စိနဲ့ကြည့်တာကလွယ်ပါတယ်တို့ဖြင့်လွယ်တာလို့ကိုရှင်းဥစွာပြတယ်ပေါ့နော်လွယ်တာကိုရှင်းဥစွာပြတော့မှခက်တာကိုဒီနေ့မှအစားထိုးသွားတာပရိစ္ဆေသမုပ္ပါသင်ပြီးပေါ့နော်အဲ့ဒါဆိုရှင်းဥစွာပရိစ္ဆေသမုပ္ပါကိုသင်တဲ့ခါကျတော့ကံမြင်နဲ့သင်ရတယ်။ဘာမြင်နဲ့သင်တာလဲ။ကံမြင်နဲ့သင်တော့ဒီမှာဇဝိုင်းကြီးကကံမြင်နဲ့မမြင်ဘူးလား။လို့ပြင်ကံမြင်နဲ့မြင်ပြီးရင်ကံမြင်လုံးပိတ်လိုက်ကြရင်ဟောဉာဏ်မျက်လုံးဖွင့်ရတော့မှာ။လို့ပြင်ကံမြင်လုံးနဲ့မြင်ရတာကဇဝိုင်းမြင်နဲ့ဘာကိုမြင်တာပါလဲ။ဉာဏ်မျက်လုံးနဲ့မြင်တာကြတော့ခန္ဓာကိုမြင်တယ်ဘာကိုမြင်တာလဲ။လို့ပြင်ဇဝိုင်းထဲမှာကြည့်ရတော့လေပဲတခြားတွေရှိတာလားခန္ဓာတွေပဲရှိတာလား။အဲ့ဒါကတခြားမြင်လားကံမြင်လားကဲတကယ်တရားလုပ်ပြီဆိုတော့အဲ့ဒီစက်ဝိုင်းနေရှိတဲ့တရားတွေကိုယောဂီတို့ဘယ်မှာလိုက်ရှာကြမလဲအဲ့ဒါကြဘာနဲ့ကြည့်ဟုတ်ပြီတို့အမေမွေးတဲ့ကံမျက်စိနဲ့ကြည့်ရမှာလားဉာဏ်မျက်စိနဲ့ကြည့်ရမှာလားဘုရားကိုယ်တော်မြတ်ကြီးတဆူဆူပွင့်မတန်ရင်သိခွင့်ရတဲ့ဉာဏ်မျက်စိဒီဉာဏ်မျက်စိကဘုရားတဆူဆူပွင့်မဘုန်းကြီးတို့ရတဲ့မျက်စိနော်အဲ့တော့ယနေ့ဘုန်းကြီးတို့ဓမ္မတွေကမျက်စိနှလုံးဖွင့်ရတော့မယ်မျက်စိဘယ်နှလုံးဘာမျက်စိကံမျက်စိဉာဏ်မျက်စိပြောသမှာမျက်စိဘယ်နှလုံးဖွင့်မယ်အဲ့ဒီနှလုံးဖွင့်မှမြင်မယ်နှလုံးဖွင့်မှတို့ပြင်လောကစကားမမြင်ဘာဖြစ်မလဲဗျာဒီတော့ဘုန်းကြီးတွေကွာအာလုံသောဓမ္မတွေတတ္တဝါတွေဟာ
Tatalung Tatanu, Minge, Dala, Kange, Rala, Bamyalung, Kange, Nyamyalung, Kange, the Bulu, now so a few yellow, the Chala, a believer. Sataro, Abaya, the Dagia, the Rida. This time did a book of Yai, Ninya Indi, Bamyalung, Kanilu. He don't hold the Garamari. Yamyalong Puya on she was a share of Yagia, Camyalong Mukumulavia. Camyalong Puya Kamaku, Paudenale, Patesa, the Moba, Paudenale, Patesa to a John Diago, the Mopa, not Judia Pichin. Patesa, a John Diago, the Mopa, not Judia Pichin. Yogi did Kusai, no? Capunito Amir and the Galoma Vesara. Ari Zagalong Punito Honara Puso in Tia Liz and a Conjane Shidwabi. But a Jane Shidwa. Not down easier, no? Not easier will feel like Neramu. They are leader Conjane on Neramu. No? As to Yogro Josa, they cut a Nago, Giro, cut a Mates and shut down Chalong, no. Easy to Babylon. Take a shandy. The Christian glass of Alinjay on the sham. Oh, Nabu Tama, no? Pero, Tadala Honida, 3 Binida. Namale Lula, 3 Binida. Era Tamabe, Kaluda, Yau, Guaraketa. Kaluda, Babile Tajamulo, Serabia, Majamaja, Omarabila. Diana, Kama, Diatu, the Kama, Kalute, connect on Diana, made. Tigazuli, Lilin, and the Tabi, when Jesus saw Yasino. Diana, Kama, Kalute, Canem Baluamale, Naya made Ero, Didiaria, Shanto, Magalu, Pay, Jaja, Saturday, Baluamale, Naya made about the Kalute, Canay on it. Balbabule. Sembia Kalota Tane, Diana, and a Basa, the Garamari, reading Mimono. Mamile Punya Go with Piamala. Diana, the Kalota Tana, and Badhala. Kalota, Manabula. Nade, no. Young lady, I need the Mayu Sendalu. Oh, who waiting in them, yeah. The great Chomia Jali, 2 1 in the Garamari. 2 1 in there. Chove Jalu will give whom a color when that you chili. Amadan la Manabula. Nade, no? Naye, Kanai Mamala. Makana Bazi Gome. Grandma did Nale, no? Makana Babile. Erima Dola say no, Adama Balada. Adane Dola and Dore Baladi. No? Kaluda Litane, oh, we live ya. Madame, a Chumia the Ganamari, young Tati. Kaluda Lekama, no, Toro Quaja Buguri, no? Yauna, Pomali the Yaune, no? When you're a Yauma Biaro. Chujaro, Anita to another side of your body, did it? Chuyona General was so no. Chuyona General was so Chujaro, Tina Shao Yona. Kuabuna Sena, no? Edilo, to get all Dilo young Varisuda, Amali Valley Tarabo, no? Canane the Mola, Macane the Mola. You mean Macane Diego Godo? Roda, when you make up on the Nili to Sagre, Yogi, the Uzavine, no? Macane no Varele? Okay, I would good of Shizara, I would have Shizara. Di Mariana, the Diata, the Diato, the Kudu City, Banema, Lelu, Mayana, and the Kudu de Miabula. Had a Kalota de Kade, and the Kudu de Yagua. Yagwabi. No, the Chawunola, Doda Muno. Mechanical Soda, when you do Nata de Kuduri, Atota de Kuduri, no? Havana Kudurena. Tamarana Kuduri, Havana Kuduri, no? Todo Eri Kudu de Gale Kalota Lego. Now, Makana say Mumula. Makana say Diego go. No, that they will let the Puna Nata de Diari Bakidwale. Yaudware, Atuka de Diari Bakidwale, Yaudware, Basa will like it. Roda Sa will like to look in for you, dear Atuka Diana Raga. Kalode Kana Yomanada watching it.
khlâu đại khăn yo am thâu bu phit ni de sure shin la khlâu đại ma khan nain tain sai ma cha ya thai bu no chau ni da mo bu noပုံနေနေကြည့်လေဒေါသနဲ့သေငရဲပြေရောက်လေဧကန်သာကြောက်ကြကောမရဏသာနာဆိုနော်သူခန့်တဲ့ခန္ဓာကျတော့အကျေသွင်းပြောပါမြတ်မရဏသာနာဆိုဒေါသဆိုတော့သင်္ကာလိဝိဒေါသဝင်လေဒေါသနဲ့သေငရဲပြေကတ်ဖြတ်လိုက်မှာပေါ့ဗျာကတ်ဖြတ်လိုက်ဆိုဘုန်းကြီးတို့ဒီမှာကြည့်မယ်ဆိုလို့ရှိရင်သုတိပရိသေတိဗါတယ်လေသုတိပရိသေတိသေကာနိကာလကျခလုတ်တိုက်တဲ့ဟောင်းလေဥပမာပြောသေကာနိကာလကျတော့မချိမစယောဂဝရဏတွေဖောက်တော့မနာဘူးလားနာတော့မခံနိုင်တော့ဗါတယ်လေဒေါသနဲ့ဖြက်ကလေးသုတိဆိုတာသေလိုက်ပြီဆိုလို့ချင်းကာမဘဝပစ္စယတခြားဇာတိလားငရဲဇာတိလားအဲ့ဒါဟောဒီမှာဒီမျက်စိနဲ့အမြင်မျက်စိနဲ့မြင်ဒီမှာနော်ထောင်ပရိစ္ဆာသုံးပါးသင်္ကန်းဆိုတာမျက်စိပိတ်ပြီးတော့နာလို့မရဘူးတော့သိသိချက်ချက်တကားတော့မျက်စိဖွင့်လိုက်တာမှာကာမဘဝပစ္စယဟောဒီသေကာနိကာရမရဏသနာကြောင့်ဒေါသဆိုတဲ့ကံမြောက်သွားရင်ဒီမှာဘာဇာတိဖြစ်အဲ့ဒါကိုကြောင့်ကိုသိထားမှာကိုကြောင့်ကိုသိထားမှာနော်ဒါကြောင့်မလို့ခုနပြောတဲ့တရားနာတာပဲဖြစ်တရားထုတ်တာပဲဖြစ်ဒီကာဓမ္မတွေဘာဝတ္တဘူးလိကရအဘိညာသံမောဒနိဗ္ဗာန်သံဝတ္တိအကျဉ်းချင်းခါခါထပ်ထနာရမယ်တရားကိုဘယ်လိုနာရမလဲတစ်ချိန်နဲ့နာမလားအကျဉ်းချင်းနာရမလားသောတော်ပြောလို့ပဲဟလားကို149ကျင်းကတ်လို့ပဲလား1480ပဲဖြစ်ဘာလို့ရမလဲနာရမယ်14,900ပဲဖြစ်ဘာလို့ရမလဲတခြားကြောင့်နာမလားခလုတ်တိုက်ခံနိုင်အောင်လားအဲ့ဒီတော့ဝိပိကိုလေ့ကျင့်ထားတာတောင်မှပဲတော်တော်သတိထားတယ်နော်သေဖို့ခုနပြောတယ်ဟလားခလုတ်တိုက်ခံရတဲ့ကချွေးပြီးချွေးပေါက်ကြလာနိုင်တယ်အဲ့ဒီချိန်ခါမျိုးတကူရိယာနေကိုတခြားတော့မလားပြင်ဆင်ရပါလားတော့ဒီကနေ့ဘုန်းကြီးတရားနာနေတာတရားဟောနေတာတရားထုတ်တာတခြားလို့ဒါလားပြင်ဆင်နေတာလားနော်ပြင်ဆင်တယ်ဆိုတာကသေဖို့အတွက်ပြင်နေတာဘာအတွက်ပြင်နေတာလဲတောင်းဘုန်းကြီးတို့ဒီတရားပွဲကြီးကအသေးကျင်းတဲ့ပွဲတနည်းအားဖြင့်အသေးသင်တဲ့ပွဲဘာပွဲလဲသေဖို့အတွက်ပြင်ဆင်တဲ့ပွဲသေတတ်အောင်သင်တဲ့ပွဲအသေးကျင်းအသေးသင်တဲ့ပွဲလို့ဒီလိုအမည်ခံရမယ်နော်ရှင်းရှင်းလားဒီတော့အချို့ခေတ်လူငယ်တွေကပြောမယ်ရှင်ဘုရားနဲ့ရေးကြီးခွန်ကျလို့အသေးပဲသင်နေရသေးလားမသက်ဟာအသက်ထွက်လိုက်တာပြောမှာပေါ့ပြောမှာပဲနော်သေတဲ့လူတွေဒီကာရဝတ်သေတဲ့သင်္นานတက်ပြီးမှသေတာနဲ့မတက်တဲ့ဘဲနဲ့သေတဲ့လူတွေအများသေဖို့ကမသင်္นานမတက်ဖဲနဲ့သေတဲ့မตาနဲ့ဟုတ်လားသင်္นานတက်ပြီးသေတဲ့ပုဂ္ဂိုလ်တွေဆိုဘယ်အများလဲမသေတတ်ဖဲနဲ့သေရင်ဘယ်ကိုသွားတောင်းမြတ်စွာဘုရားနဂရိကပိချာဟောတာလူတသိမ့်သေလို့သူဂရိတရားမရောက်ဘူးတဲ့လူတသိမ့်သေလို့နိဗ္ဗာန်ကိုသာထားလိုက်အောင်လူတသိမ့်သေလို့သူဂရိတရားမရောက်ဘူးနတ်တသိမ့်သေလို့နတ်တစ်ပါးမရှိဘူးဆိုတော့တခါတော့ဘယ်အသွားများတာရှင်းရှင်းလေးရဲ့အလုံးနားလည်လိုက်သမ်းပါအပိတ်အသွားများနေတယ်ဘယ်သွားများလဲအမလေးတသိမ့်နဲ့မှတော့တယောက်သူဂရိမရောက်ဘူးတော့တခါတော့တွေတွေ့ကြည့်အပိတ်သွားတယ်ဆိုတော့ဟာဘုန်းကြီးတို့ဆိုတခါတော့တွေတော်တော့ကိုရှားပါပါတဲ့နဲ့ပါလာတယ်တသိမ့်နဲ့တယောက်ထက်ပါလာတာနော်ဒီစကလုံးမြောက်နေတာမဟုတ်ဘုရားဟောတော်မူတဲ့ဒေသနာဘုရားကအဲ့ဒါဟောဖို့ဘယ်လောက်ကြိုးစားလဲရှင်းတိုင်းပြောနေတယ်လေးတည်းကဘာသိကြတယ်ပါရမီ7ပါးအပြားဆုံးနဲ့ဖြည့်လိုက်တာနော်စွန့်ငြိမ်း5ပါးစွန့်ဒုက္ခရသိတဲ့6နှစ်ကျင့်တော့မှတပ်ပညုတဲ့ညာရဒီတရားကိုပြက်ပြက်သားသားဟောတာထင်အောင်ထင်ဝဟောတာလားမြင်ပြီးဟောတာလားအထင်နဲ့ဟောတာလားအမြင်နဲ့ဟောတာဘုရားကထင်အောင်ထင်မှနဲ့သူမြတ်ပဇာပြလမ်းဆုံးဟောတာမတို့ကိုယ်တိုင်မြင်ပြီးတော့မှအဲ့ဒါဘာနဲ့မြင်တာလဲတပ်ပညုတဉာဏ်ဘာဉာဏ်လဲသိစရာတရားဟူ၍အကုန်စင်သိမြင်တော်မူသောဉာဏ်ကိုတပ်ပညုတဉာဏ်လို့ခေါ်ပါတယ်ယောဂီသမီးဂုဆိုင်နော်သိစရာတရားဟူ၍အကုန်စင်သိမြင်တော်မူသောဉာဏ်ကိုဘာဉာဏ်ခေါ်ပါလိမ့်အဲ့ဒီတပ်ပညုတဉာဏ်ကြီးရှင်ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုတရားကိုမြင်ပြီးဟောသွားတာဒီလိုဒေါသနဲ့သိကြပေါ့ငရဲကိုကြာလိမ့်မယ်နော်အဲ့ဒါကဘာပေါ်မှာဘုရားကလည်းလို့ဘယ်ဖျားမှမဟောနိုင်ပါဘယ်လူပညာချင်းနတ်ပြည်ဘယ်တကုရှင်မိုးပြန်နေတယ်မဟောနိုင်ဘူးနော်ဒီလိုရင်ဘုရားတရားဓမ္မတွေဘယ်ဘာသာဝင်နေတော့မရဘုရားဘာသာဝင်နေဆိုရင်ဒီတရားတွေသိသင့်တာလားမသိသင့်တာလားသူပြင်
မကျင့်တင်တာလားကျင့်တင်တာလားမပိုင်တင်တာလားပိုင်တင်တာလားအဲ့ဒီတော့မှဘဝမှာခလုတ်တိုက်ခံနိုင်မှာပေါ့ခလုတ်တိုက်ခံနိုင်မှာပေါ့ဟုတ်လားအဲ့တော့ခလုတ်တိုက်ခံနိုင်မယ်လေးတိုက်ခံနိုင်မယ်နော်အခုယနေ့ဘုန်းကြီးတို့ကတရားဓမ္မတဲ့ခလုတ်တိုက်လည်းမခံနိုင်သေးဘူးလေးတိုက်လည်းမခံနိုင်သေးဘူးနော်သေဂာနိကာလဓာလီပါမချိမတဖောက်ပြန်တာကိုမဆိုထားနဲ့လေးတိုက်တော့ခံနိုင်အောင်မနေကြိုးစားရအောင်ပါနော်လေးတိုက်တာကိုယ့်အတွက်အသားမှာနာလည်းမနာပါဘူးကျင်လည်းမကျင်ပါဘူးဗျာလေးတိုက်တာလေနားမှာလားနားမှာဘာနဲ့ဆုံးတာလဲလေနဲ့နော်ဥပမာဆိုစကလုံးလေးတစ်လုံးပြောလိုက်တာနားမှာဘာတိုက်သွားတယ်ခံနိုင်အောင်ကြိုးစားမှာနော်လောကဓာတ်တရားကိုရင်ဆိုင်တဲ့ခါမှာလေတိုက်ခံနိုင်မို့လေတတ္တဝါဆိုတာကိုယ်သူချီးမွမ်းရင်ပြုံးနဲ့နည်းနည်းလေးနဲ့အပြစ်တင်ကြက်ရလိုက်ညက်နာကချက်ချင်းမြင်မြန်သွားတာပဲဘုရားစိတ်ကြိုက်တာလို့မနာဘူးလေနာရဲ့လားရှင်လေးကြိုက်တာလို့မရဘူးနော်လေတိုက်တာလေဒါပြီးတော့တခါတော့မျက်နှာပါဖြစ်လာပြက်လာတယ်ဘာတိုက်လို့ဘာဖြစ်လို့ပြက်တာလဲသူများရှောင်မကြည့်နဲ့ကိုယ့်ကိုပြန်ကြည့်သားမှာရှင်းရလားအေးလေတိုက်တာလေးကမခံနိုင်ရင်အာမခံရရှိပါမလားလေတိုက်မခံနိုင်ရင်ဘာဖြစ်လဲကာမဘောပစ္စယဘာဇာတိလဲငရဲဇာတိအဲကြောင့်ဒီတရားတွေဟောတယ်နားတယ်အာထုတ်တယ်ဆိုတာအနဲ့လေးလေတိုက်ခံနိုင်အောင်လေခုနချီးမွမ်းတာလဲလေတိုက်တာပဲကြည့်ရတာလဲလေတိုက်ပဲကောင်းတာပြောတာလဲလေတိုက်တာပဲမကောင်းတာပြောတာလဲကောင်းတာလေးပြောတော့ပြုံးပြီးမှမကောင်းတာပြောတယ်ကမျက်နှာหนีပြပြီးချက်ချင်းဘာပြောတာလေးဖြစ်လာတာဟာနေထိုင်တဲ့ကောင်းကိုမော့တာအတန်ကိုချက်ချင်းပြောင်းသွားတယ်မျက်နှာကိုပြက်သွားတာရှင်းရလားအဲ့ဒါတွေအဲ့ဒီမျက်နှာပြက်တယ်ဆိုတာကရုပ်ပိုင်းဆိုင်ရာမပြက်ဘူးလားအဲ့ဒီရုပ်ပိုင်းဆိုင်ရာပြက်သွားတာကနာမ်ပိုင်းရာနေပြီးဓာတ်တွေကူလာတာလေအဲ့ဒီနာမ်ကလည်းပဲဒီကတော့မကြားလို့ဖြစ်တာလားကြားလို့ဖြစ်တာဩနားထဲမှာအတန်လေးကြားသွားတဲ့ဥစ္စာကိုပရွက်စက်ကြိုက်တာတော့မနာနိုင်ဘူးဆိုတော့ဘုန်းကြီးတို့တရားဓမ္မတွေဘယ်မှာခံနိုင်ရှိမှလဲဗျအဲ့ဒီလောက်မှခံနိုင်ရင်မရှိရင်ဘုန်းကြီးတို့တရားဓမ္မတွေသေချာပေါ့အပေသွားလည်းမသွားဘူးလားအဲ့ဒါကြောင့်မလို့ဩမြတ်စွာဘုရားတမန်ကြီးကညနေဟောတာလူတသိန်းစီလို့သူကတိတယောက်မရောက်နတ်တသိန်းစီလို့နတ်တပါဟောတော့မခံနိုင်တော့ဘူးဗျပြောရှင်းလားဒီလိုတို့ယနေ့ဘုရားတရားဓမ္မဒီတရားတွေကိုဘာဝိဒဘူလိကတာအဘိညာသံမောဒနိဗ္ဗာန်သံဝတိဆိုတာအကျဉ်းချင်းခါခါထထနာရမယ်အကျဉ်းချင်းခါခါအထအထောက်ရမယ်နော်တို့ပြင်နားတဲ့ခါမှာဘယ်လောက်နာရမလဲအကျဉ်းချင်းအခါခါမရင်မတွက်နိုင်အောင်နားမယ်မသိမရှိနာရမယ်အာထုတ်တဲ့ခါကျတော့လည်းပဲဒီချိန်လေးနဲ့ပြီးပါမလားအကျဉ်းချင်းခါခါသေတဲ့အချိန်ဘာလို့ရမလဲအာထုတ်ရမယ်ငါဒီဥစ္စာတော့အာထုတ်ပြီးကဒီတရားတော့သိတော့ဘယ်တော့မှတခါတော့မတင်းတယ်ရဘူးတဲ့တရားဟောတယ်လို့တင်းတယ်မှုဆိုတာမရှိသေးဘူးတရားနာလို့တင်းတယ်လည်းမရှိသေးဘူးတရားထုတ်လို့တင်းတယ်ဆိုတာမရှိသေးဘူးသီလဆောက်တည်လို့တင်းတယ်လည်းဆိုတာလည်းမရှိသေးဘူးဒါနပြုလို့တင်းတယ်လည်းဆိုတာလည်းလောကမှာဒါနသီလဘာဝနာကိုဘယ်တော့မှတင်းတယ်ရောင်ရတဲ့အရာမဟုတ်ဘူးအဲ့တော့တင်းတယ်ရောင်ရဲခြင်းမရှိတာဗါတယ်လေဒါနသီလဘာဝနာဒါဘုန်းကြီးတို့နေ့စဉ်ကျင့်သုံးရမယ့်ကိစ္စတွေနော်ဒီတော့မှမရောင်ရဲနဲ့ဟာတပည့်တော်ဒီတရားအထုတ်ပြီးဘယ်တော့မှမရောင်ချက်အထုတ်ဒီလိုတရားနာပြီးမရောင်ရဲနဲ့ချက်နာအတိတ်ပဲနော်ဟာတပည့်တော်ဗျာဒါနတွေဟလားဘုရားတဲပြီးကြောင်းဆောင်ပြီးသိမ့်ပေါင်းဟလားဘယ်နဲ့ထောင်ဘယ်နဲ့တောင်းဘယ်နဲ့သိမ့်လှူပြီးချိန်နဲ့နေလို့မရဘူးလေလှူပြီးရင်ဘာလို့ရမလဲလှူရမယ်သီလလည်းစောက်တည်ပြီးရင်စောက်တည်ရမယ်ဘာဝနာလည်းပွားပြီးရင်ဘယ်တော့မှမကျင့်တတ်ရဘူးတဲ့ရှင်းလားအဲကြောင့်မို့အဲ့လိုကျင့်တတ်တင်းတိမ်လို့မရဘူးရတော့အခွင့်အရေးကိုရတော့ဘာလို့ရမလဲသုံးရမယ်အဲ့ဒါသူများတွေ့လားကိုယ်တွေ့လားဒါကြောင့်ယနေ့ဘုန်းကြီးတို့ကိုယ့်ကိုသတိထားမိတဲ့ခါကျဩတခါတလေကြတော့လေဘုန်းကြီးတို့အမှုပဲမှတ်မဲ့သတိလို့တဲ့ခါကျတော့ကိုယ့်အတွက်မှမသိသူ့အတွက်မှမသိကိုယ့်အတွက်အကျိုးများမှမသိအကျိုးလုံးမှမသိအဲ့လောက်ထိအောင်အမှုမှမှမဲ့ဒီနေခဲ့တဲ့ဘဝတွေရည်နိုင်ရဲ့လားအဲ့ဒီလိုမရည်နိုင်လို့လည်းပဲတရားဓမ္မတွေလှခုနပြောလို့လူတသိန်းသေးလို့သူပရိတရားမရောက်ဘူးဆိုလူပြန်မဖြစ်ဘူးပြောတာနတ်တသိန်းသေးလို့နတ်တစ်ပါးမဖြစ်ဘူးဆိုဘယ်သွားတာလဲအခုဘုန်းကြီးတို့တရားဓမ္မတွေအပယ်ကနေလူပြီးတော့သူပရိလူပြည်မရောက်ဘူးလားဗျာနင်းနေတော့ကံကောင်းတာလားတသိန်းနဲ့ကတယောက်ဆိုလို့ပါလာပြီနော်အေးအဲ့ဒီလိုပါလိုက်ဒါလေးနဲ့တော့ကျင့်တတ်မနေနဲ့ဟုတ်
တောက်ခုတရားတွေကိုခြားတလဲလဲဘုန်းကြီးတို့ဟောပါတယ်ခြားတလဲလဲနားပါတယ်ခြားတလဲလဲတရားဓမ္မတို့ဘုန်းကြီးတို့အာမထုတ်ဘူးလားအဲ့ဒီလိုဘာဝုဒ္ဓဘုဒ္ဓဂတာဘိညာသံမောဒနိဗ္ဗာန်အတန်တုတိဆိုတာကခုနပြောတဲ့ခလုတ်တိုက်ခံနိုင်အောင်လေတိုက်ခံနိုင်အောင်ဒီတရားတွေဟောတယ်ဒီတရားတွေနားတယ်ဒီတရားတွေအားထုတ်ရတာမဟုတ်ဘူးလားရှင်းရှင်းလားအဲ့ဒါကြောင့်မလို့ခုနပြောကြတာပရိစ္ဆသမုပ္ပါဒဆိုတာအကြောင်းတရားကိုမှီ၍အကျိုးတရားဖြစ်ခြင်းပြသမှာတို့ပြီအကြောင်းတရားကပဋိစ္ဆာအကျိုးတရားကသမုပ္ပါဒပြသမှာအကြောင်းနဲ့အကျိုးနှစ်ခုစပ်တော့တော့သိတယ်မယ်နော်ဘာအကြောင်းဘာအကျိုးလဲလာမယ်နော်ဘာအကြောင်းတို့ပြီဘု து အကြောင်းလဲကိုအကြောင်းဘု து အကျိုးလဲကိုအကျိုးတို့ပြီကိုလိုက်ရှာတော့ကိုတွေ့တာလားခန္ဓာတွေ့တာလားအဲ့လိုမတွေ့တာမပြောနဲ့တော့တွေ့တာပြောမယ်တို့ပြီခန္ဓာအကြောင်းလဲခန္ဓာအကျိုးဘု து မှာရှိတဲ့ခန္ဓာလဲကိုယ်မှာရှိတဲ့ခန္ဓာဒါကြောင့်မို့ကိုယ်မှာရှိတဲ့ခန္ဓာရဲ့အကြောင်းနဲ့ကိုယ်ရှိတဲ့ခန္ဓာရဲ့အကျိုးအဲ့ဒါကိုဘာခေါ်လဲပဋိစ္စသမုပ္ပါတဲ့သွားပြီဒီကနေ့မှနော်တော့တဲ့သွားပြီပဋိစ္စသမုပ္ပါကိုယ်ခန္ဓာရဲ့အကြောင်းနဲ့ကိုယ်ခန္ဓာရဲ့အကျိုးတို့ကိုယ်ခန္ဓာအကြောင်းနဲ့ကိုယ်ခန္ဓာရဲ့အကျိုးကိုမသိရမှာလားသိရမှာကိုယ်ခန္ဓာအကြောင်းနဲ့ကိုယ်ခန္ဓာအကျိုးကိုဘယ်လိုက်ရှာမလဲတဏှာများတော့ဒီထဲမှာရှာမယ်နော်မနေ့ကပြောခဲ့တဲ့အလေးချိန်35 40ထဲမှာဘယ်လိုရမလဲရှာရမယ်ဆိုတော့ကအချိန်မရွေးကြည့်အချိန်မရွေးမမြင်ဘူးလားအဲ့တော့တကယ်ရှိရနဲ့မမြင်ဘူးဆိုရင်ဘာဖြစ်မလဲအဝိဇ္ဇာတကယ်ရှိရနဲ့တကယ်မမြင်ဘူးဆိုရင်ဒီလိုဆိုဒီတရားတွေမနာရင်သိပါမလားမကြည့်ရင်မြင်ပါမလားတို့ဖြင့်ဒီတရားကတရားဓမ္မတွေအမြဲတမ်းကိုနာကြရတာနာဖို့ဖြစ်တယ်နော်အမတန်ကံထူးလို့ဒီတရားကိုနာဖို့ရှိနေတာတသံတရားလုံးကနာဖို့ခက်ပါတယ်မနာရင်မသိဘူးမသိရင်မကျင့်ဘူးမသိမကျင့်တဲ့အတွက်ဒီကားတော့မမြင်ဘူးပေါ့ဒီလိုတော့ကိုယ့်ကိုဝေဖန်ကြမယ်ဖြတ်ပြောလိုက်မယ်သိမြင်တဲ့အချိန်နဲ့မသိမမြင်တဲ့အချိန်ဘယ်ကများမသိမမြင်တဲ့အချိန်ကများရင်ဘုန်းကြီးတို့ဘာနဲ့အသက်ရှင်အဝိဇ္ဇာနဲ့အသက်ရှင်တယ်ဒါဘုန်းကြီးတို့ဒီဒေသနာတင်ကိုဒီလောက်ပြည့်ရမထားနဲ့ထောက်လျှောက်ကိုဘဝတစ်ခုလုံးကိုတက်တာလုံးကိုပြန်ပြီးတော့စဉ်းစားကြည့်လိုက်ပြီးတဲ့အချိန်ပိုင်းတွေနောက်မဖြစ်သေးတဲ့အနာဂတ်အချိန်ပိုင်းတွေအတိတ်ပိုင်းတွေအနာဂတ်ပိုင်းတွေမရှိဘူးလားပြစ္ဆုတ်ပါအောင်သာထားလိုက်ပြီးခဲ့တဲ့ပိုင်းတွေကဘာတယ်လဲအတိတ်နောက်မလာသေးတာကအနာဂတ်အဲ့တော့အတိတ်ပိုင်းအနာဂတ်ကမရောက်သေးတဲ့အတွက်ထားလိုက်တော့အတိတ်ကြောင့်မြန်စဉ်းစားခြင်းဩမိမိဟာသိပြီးတော့အချိန်သုံးတာနဲ့ဖြုံတာနဲ့မသိဘဲတာနဲ့ဘယ်ရများနေအမိဝါနဲ့ကစဥဝဲဆိုတာယနေ့တိုင်အောင်ဒီတရားတွေတစ်ခါမှမနာသေးဘူးဆိုသိပါမလားမသိလို့ရှိရင်မကျင်ဘူးမကျင့်တဲ့အတွက်မမြင်ဘူးဒုက္ခမမြင်တော့ဘာနဲ့အသက်ရှင်အဝိဇ္ဇာနဲ့အသက်ရှင်တာပြောခဲ့တယ်ဝါဘောအဝိဇ္ဇာညင်ညာခြင်းမောဟမနေ့ကပုံသင်္ကန်းပြတဲ့မောဟနဲ့သေတိရစ္ဆာန်ပြေရောက်လေဧကန္တာမောဟအကြောင်းခံပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်ဘယ်သွားဖို့ရှင်တာအဲ့ဒါကြောင့်ဘုန်းကြီးတို့စကားကိုတက်ရက်ပရိစ္ဆသမုပ္ပါဒ်နဲ့ပြောရမယ်ဆိုရင်ဒီတရားတွေမနာလို့ဒီတရားတွေမသိဒီတရားတွေမသိတော့ဒီတရားတွေမကျင့်ဘူးဒီတော့နာလို့လည်းပဲမသိတဲ့အတွက်မနာတဲ့အတွက်လည်းမသိတဲ့အတွက်မကျင့်တဲ့ခါကျတော့မြင်မှာမလားတို့မြင်တာမမြင်တဲ့ရှိနေတယ်လားမရှိနေလားတကယ်ရှိရနဲ့မမြင်တာကိုဘုန်းကြီးတို့ထက်တယ်လည်းပြောတာဘာကန်းကန်းလဲကြောင်တော်ကန်းဘာကန်းတာကလည်းတကယ်ရှိရနဲ့မမြင်တာဒီဘာကန်းကန်းတာလဲအေးကြောင်တော်ကန်းဘဝနဲ့နေရင်ဘယ်သွားမလဲအပယ်သွားမယ်ခုနမမြင်လို့ဘဲနဲ့သွားရင်ဘယ်ပုံသွားမယ်ဒီလိုဖုန်းတွေကဓမ္မတွေကဲတဏိတာအတွက်မြင်တာနဲ့မမြင်တာဘေးရက်ကများမမြင်တာများရင်ဘယ်ကိုသွားဖို့အသက်ရှင်ပရိစ္ဆာကြီးသွားဖို့အသက်ရှင်ဘုန်းတော်တရားဓမ္မတွေဆရာတော်ဘုရားကြီးသစ္စာစကားပြောရင်ကျမ်းတယ်မထင်နဲ့ပြဘာသိပေါက်တယ်ပြောမလဲအဲ့ဒါချင်းနဲ့ဘုန်းကြီးတို့ယောဂီတို့တို့ပြဒီတရားကိုမနာလို့တရားမလုပ်ရင်အဲ့ဒီသာသာပဲဘယ်လောက်ကြောက်စရာကောင်းလဲသစ္စာစကားတခါတည်းနားထဲမှာကက်မှန်ကြီးပဲဗျာနော်ဒီတရားမလားဒီတရားအမထုတ်လို့ရှိရင်တဲ့ပြောမယ်စကားလွင်သိခပါတိရစ္ဆာန်သာသာပဲရှိပါတယ်လောကနဲ့ပြောယာတုကုန်သိစိတ်နဲ့ပြောတော့မောကြည့်ကျင်ကြည့်ရမှာပေါ့ဗျာသို့တော့ယနေ့တထေကြီးသိရင်ခွေးကြီးပါပဲတဲ့ဟောယနေ့တထေကြီးသိရင်ဒီလိုဆိုရင်ဘုန်းကြီးတို့ဟိုမှာတိရစ္ဆာန်ခွေးဖြစ်ဖို့အသက်ရှင်ရတယ်လို့ဖြစ်နေရင်ခုနစကားကကိုယ့်အတွက်သတိပေးတယ်လို့မဖြစ်ဘူးလား
Jenny the Hazy the Chamadala, this Amadala. This house the Chadiala, Parisa Mubadiala. Parisa Mubasaka, a Jaunyago Miue, a Duria Tiki, Dunia Jaula, Mimi Jaula. Mimi Sudola Sida, Mimi Dudala Kana Dudala. That Mimi Kana, a Jaundia, Mimi Kanai, a Julia Uba, Kovali. Obi looking at Parisa Mubasura, Kumashita. Shimino. Get it come every time Babu Rauti Ponyo de Adale, Suro, a Jown, President Mubazara, Yamalugan, a Jown Jogudi on Ponyo de Ara. Looking a Jown with the Baptian like your father by Dalen and David in the Yuam. A Jown would think Ponyo Ponini Chalam Jomano, a Jown would think Wizikis out there, a Jown would think a joke can I would Nalenu, the Daisy there. Only need back, only need to be decounted and watch out, no? A Jango Nyashin, Wizikis out there, Dali Palame, a Jango Nyashin, a joke can I let this Jango Nyashin, Daisy there, but it's a Bajok Nayalis or Tajok Nira. A Jango Nyashin, Badira Valley, a joke can I let this Jango Nala in Daisy there, a joke can I let this Jango Nala, look at Yamim, a Jango Nala. A joke can I this I will not lay to Parisa Toba with the Nale on Banabanadi. Obi Bajok Nialis, Daphne would with Niara. With the case as well as Chala Kilidala. Haiti Turale, Lubin, Eddie, with the case of Kilidali, Katie Kilidadu, Pena de Carvari, that the Lord that they are down like a Parunja. Neighbor, the Puno down like a Babali. No, idam Meponia, Neighbor Nada, Visio, Hodu, Ueje. Pola Bata Ueja, Gunaba, Sudonia Valley, idam Meponia, Neighbor Nada, Visio, Hodu, Yolisama. Palu Mali. Apollo Bata Ueje. Eddie Ueje, Gunale, Buddha, Pau, Nene. Parisa the Moba, Yamalu, a Jaunia Umi, the Chajaula Kana Jaula. Eddie Kana Jau Nale in Bapide. Catalere, the character the long sword was the Geluno. Sagalone alone who Tatalele Flood Erali, Pizway, the Wompa one, Ponyo keep out there. Now, Jesus is the name at the low Horwara. When you do the Magati, then I will Eddie Luhona and Yamajilu, who had Yaudi Yara. Shimino, I tell only Nale to the Garamadi Bami and Nale. Now, neighbor me and I look upon the Garamadi, the Amediaga, Namude, no? Take here, Wizikisa, Tila, Banapara, Mata, 8 I message at Venamule. Ingami would be a Metia, Payame. Era to Papa Male. Neighbor, Ponila, you know. To me, who look on Yogi, Alo Buddha Badari, Ueja Gabale. Now, neighbor, we have to go put your Ueja down of Sudan, Idam, Iponia, neighbor, Nata, Visio, Hodu, by Ueja. You look to Yenidia Hore, when you buy Ueja Hore. Diana, the Garamari, Yogi, by Ueja, Diana. So Dana to the by Ueja, Tila Saudida. Then they go a same man cameo, Kana, a Yindi, Atonida. Ueje, Eddie Ueja, when you account of Bonida. Follow Nirale? Account of Pojin, Paudia Male. For example, Paudia Male? Or Eddie neighbor account of Poda, when you come Xiang Sangashi, no? Padele? Xiang Sangaye, to be Xiaome Diaga, Ngama. No, Xiaome Diaga. You could Xiaome Diagale Ngaba. Xiaome Diagale. Xiaome Diagabaga. Like deity. Wizi Kesa. Tila Parambara Mata. Eita. Misriya. Deity. Wizi Kesa. Tila Parambara Mata. Eita. Misriya. Get you up to the Kalijago. Deity, Vijikisa, Ila Parambara Mata, Eita, Misriya, Vanabale, Yojibao,
Banaba. Era Balu Amale. Eh, Hoki Balu Amale. Messina, show me, Nava show me. Should you know? To be any Nava was showing Sawamaga, Nava, no, Dama Deji, Dama Tengaba, Dama Wayama, Dama Tadi, Dama Damari, Banaba show me, Banaba show me, eh, show me Navaga, Deji, Wizikisha, Villa Paramata, Ada. Ke some ngavaga dama devi dama tengaba dama wayama dama tadi damari lobe shauna ne sauna koတစ်ချက်ထဲနဲ့ကိစ္စပြတ်ဟောဒီ၅ပါးကိုဆောင်းလိုက်တာလေဟို၅ပါးကပါပြီလေရှောင်းမိတာဖြစ်သွားပဲကဲတကဘာတစ်ချက်ကိုနဲ့ချက်ပြတ်နော်မြန်မာစကားပုံကတစ်ချက်ကိုဟောဒီမဲခင်၅ပါးကိုဆောင်းလိုက်တာနဲ့ဟိုကကိလေသာ၅ပါးကပါပြီလေရှောင်းမိတာဖြစ်သွားပြီကျေးဇူးများလေတာကိလေသာတွေရှောင်းလိုက်တာဘာဝင်လာလို့လဲမဲခင်ဘယ်နှပါးဝင်လာလို့အဲ့တော့မဲခင်၅ပါးဝင်လဲတော့ဟိုကကိလေသာကရှောင်းမသွားဘူးလားရှောင်းမိမဲ့ခဏရှောင်းတာပြန်လာမဲ့သူ့နေရာသူခဏလေးရဲ့ stay ပေါ့ဗျာနော်ဗီဇာတနတ်ကတော့ stay ရှောင်းရတယ်ပြီးတော့မှပြန်ပြီးတစ်ခါပြန်ဝင်ဟောအမေဒီခေတ်နဲ့တဲညီတာပဲတရားတော်နဲ့နော်ဘုန်းကြီးတော်လားဟိုမှာထိုင်းတို့စင်ကာပူတို့သွားတယ်လို့ဒီမှာတော်တော်များပါပါတယ်ဗီဇာကုန်ရင်ဖမ်းခံရမယ်နော်အဲ့တော့ဗီဇာတက်တမ်းမကုန်အောင်ဘာလို့ လဲစတေးရှောင်ရတယ်ခဏရှောင်လာပြီးတော့ပြန်ဝင်မယ်သူအရှင်နဲ့ဒါဥပမာနဲ့ပြောတော့ဘုရှင်းတာပေါ့နော်ခုလေးတော့ဘုလို့တရားဓမ္မတွေဟောမဲခင်ကဘာဖြစ်လဲဝင်လိုက်တဲ့ခါကိလေသာ၅ပါးကဘာလဲရှောင်သွားတယ်အမြဲရှောင်တာလားစတေးရှောင်တာလားသူဝင်ဖို့အခွင့်ရောက်ရင်ဘာဖြစ်လဲပြန်ဝင်မယ်ကိလေသာကအခွင့်ရရင်ဘာဖြစ်လဲတို့ဖြင့်မဲခင်ဝင်နေကိလေသာဘာဖြစ်လဲရှောင်နေသေးတယ်ဟောတို့ဖြင့်မဲခင်ကလည်းခုနပြောလို့ဟုတ်လားအဖတ်တမဲ့နေလိုက်ပြီဆိုရင်ဘာဖြစ်သွားလဲမဲသူကပြန်ဝင်လာပြန်အောင်သူဘူနေမြဲကြမ်းနေပြန်နေကိုလုပ်နေတယ်ဒါဥပမာပေါ့အဲ့တော့ဘုလို့ဒီကာဓမ္မတွေအခုပဲတမာတိတမာသင်္ကပ္ပတမဝေမတမတတိတမသမတိမဲခင်၅ပါးကနော်မနေ့ကဘုန်းကြီးသုံးစားတာလေးအကြောင်းပြောခဲ့တယ်မဟုတ်ဘူးလားဇွန်လေးကြိုင်လိုက်တယ်မဲခင်ဘယ်နှပါဟိုမှာရှောင်းတဲ့ကောင်သွားပြီးစတိနေလို့မရတော့ဘူးဟောယူလိုက်တယ်မဲခင်ဘယ်နှပါပတတ်တဲ့လည်းမဲခင်ဘယ်နှပါဝါလိုက်တယ်မဲခင်ဘယ်နှပါယူလိုက်တယ်မဲခင်ဘယ်နှပါဒီလိုပြခါတဲ့နေရာယူတဲ့သူကသူ့တဲ့နေရာမရှိတော့ဘူးသူမှမဲခင်ကဝင်တဲ့ကသူပြေးနေပြီလေမပြေးဘူးလားရှောင်းနေတယ်ဘလူပွေနေလို့ရှောင်းနေတယ်အဲ့တော့မဲခင်ကသူနေတဲ့အချိန်မှာမင်းနေလို့မရဘူးရှောင်းနေတယ်ပေါ့ခွာနေတယ်ပေါ့အဲ့တော့ဒီနေရာမှာငါတစ်သလုံးနေတော့မယ်ဆိုမဲခင်ကနေရာယူလိုက်ရင်သူပြန်ဖို့နေရာမရတော့ဒီလည်းပြန်ဝင်လို့မရတော့ဘူးအဲ့တော့အဲ့ကြအပိသက်ခွာသွားမယ်အပိသက်ပေါ့သူပြည်နေတယ်ပြရမှာပေါ့ဘယ်တော့မှဒီပြန်ရင်မဝင်နဲ့တော့ဘာလို့ရမှာလဲပြည်နေတယ်ပြလိုက်တယ်သူပြန်ဝင်မှုမရှိတော့ဘူးလေဒါဥပမာဆောင်ဟောတာပါတို့ဆိုရင်ပြည်နေတယ်ပြလိုက်တယ်ဒီမှာဘသူကအပိုင်စီးသွားလို့ကျဘုန်းကြီးတရားဓမ္မတွေကမဲခင်ကအပိုင်မရှိဘူးကိလေသာကအပိုင်စီးနေတယ်ဘသူအပိုင်စီးနေတယ်အဲ့ဒါကြောင့်မို့ခုယောဂီများဘုန်းကြီးတို့ဆိုယောဂီတို့တွေကဟလားမဲခင်ကဝင်လိုက်ကိလေသာကခွာလိုက်မဲခင်ကလည်းခဏပဲလေတော်တော်ကြာပြန်သွားဟောမဲခင်ကိလေသာဝင်လာလေဟလားဝင်လိုက်ထွက်လိုက်ကတ်လိုက်ခွာလိုက်ကိလေသာနဲ့လေအဲ့တော့လူရင်တဲ့နိဗ္ဗာန်ကနီးနေတာလားဝေးသွားတာလားဝင်လိုက်ထွက်လိုက်ဖြစ်နေတာဟုတ်ကတ်လိုက်ခွာလိုက်ဖြစ်နေတာဟုတ်အဲ့ဒါလည်းပဲဘုန်းကြီးကတစ်သလုံးကအတူနေလာတော့တန်ရောစရာမခွန်းနိုင်ဘူးဖြစ်တယ်တစ်သလုံးကဘသူနဲ့အတူနေတာလေကိလေသာနဲ့နေခဲ့တာဩဒီမျက်နှာလေးငှက်အားသေးတာကိုခွဲရမှာကိုစိတ်မကောင်းဘူးဖြစ်နေတယ်နော်ခုပဲကြည့်လေဟလားဇိုးလေးကိုင်းလိုက်တယ်ဟောမဲခင်နဲ့သွားအတူတူနေလိုက်တာကိလေသာသူခင်ရှောင်ရပြန်ပြီဒါပေမဲ့ဟိုကတစ်သလုံးနေလာတော့တန်ရောစရာမခွဲနိုင်ဘူးရှင်းရှင်းလားဩဒီအရသာလဲကောင်းလိုက်တာကွာဆိုတော့ဟောကိလေသာကချက်ချင်းပြန်ဝင်လာတယ်ယောဂီတို့ဖြင့်ကဲဗျာကိုမညာတာဆုံးဖြတ်ချက်ချရင်ဘသူနဲ့အတူနေတာများတာကိလေသာနဲ့အတူနေတာကဘယ်သွားဖို့လဲဩအပေသွားဖို့ကိုပြောတော်ဖြစ်နေတယ်ပြောသလိုဖြစ်နေတာအဲ့ဒါဘုလို့တို့တရားဓမ္မတွေတစ်သက်လုံးကပြောနေတာဘသူနဲ့ပြောတာလဲ
ကိလေသာနဲ့နေမှပြောတဲ့ဘဝတွေနော်ဘယ်လောက်မိုက်လိုက်တဲ့လူတွေလဲဗျာတွေ့ကြည့်တယ်ဘသူတွေတော့ဟာမဆိုးဘူးဒီအစ်စ်ကြီးမဆိုးဘူးလူမိုက်ကျင်နော်သူများတော့မကြည့်နဲ့ကိုယ့်ကိုယ်လည်းညှို့ထွားပါအဲ့တော့လောကမှာမိုက်လိုက်တာဘုန်းကြီးတို့ဥပုံညမေတ္တာစာလေးရှိတယ်နော်အမိုက်တကဘူမင်းဗါတယ်လေအဖြစ်တကဘူချုပ်တဲ့ဘုန်းကြီးပြောတဲ့စကားမဟုတ်ဘူးဟိုမှာဟိုဥပုံညမေတ္တာစာလေသူများတော့မကြည့်နဲ့ကိုယ့်ကိုယ်ဝေဖန်နေတာဘယ်သူဝေဖန်ရမလဲဗါလေအမိုက်တကဘူမင်းဘိုးမတော်မှမင်းတိုက်ချစ်လိုက်ပြီလေအမလေးအဖြစ်တကဖြစ်တဲ့နေရာမှာတော့ဘူချုပ်ပဲဥပုံညဘာလို့တော့နော်အပယ်လေးကြီးမြင့်တည်ဒီမှာပလုံစီမြုပ်မဲ့လူတွေဆိုတာသူများတော့လည်းညှို့မထုတ်နဲ့ကိုယ့်ကိုယ်လည်းညှို့ထွားပါဘာတွေချုပ်သွားလို့လဲကိလေသာတွေဘူချုပ်ဖြစ်နေလို့ရှင်းရှင်းလားအဲဒါအမိုက်တကဘုံမင်းအဖြစ်တကနော်အပယ်လေးကြီးမြင့်တည်ဒီမှာပလုံစီဘာဖြစ်လဲမြုပ်မဲ့ဆိုတာကဘယ်သူနေရာယူလို့လဲကိလေသာဒါမှမဟုတ်ဒီလိုအပြစ်တွေသိတိုင်းဘုလို့တရားဓမ္မတွေကဆောင်းရံကိုဆောင်းရရှောင်းရံကိုဘုရားပြောရှောင်းမဲ့တရားကဘယ်နှပါဆောင်းမဲ့တရားကကဲပြန်ချုပ်လိုက်အောင်ရှောင်းရမဲ့တရားကဘာတွေလဲဒိဋ္ဌိဝိသိကိစ္စသီလပရံပရမာသအိတ်တာဝိသရိယရှောင်းမဲ့တရားကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယမသမ္မာသတိသမ္မာသမာဓိမဲ့ကဘယ်နှပါမဲ့က၅ပါးရှင်းပြီနော်အဲ့လိုဆိုရင်အဲ့တော့ရှောင်းရံနေရှောင်းဆောင်နေဆောင်းမယ်ပေါ့တို့မင်းရှောင်းမှုဆောင်မှုဆိုတော့ဘာလို့သိရမလဲပြိဿသမုပ္ပါဘာလို့သိရမလဲပြိဿသမုပ္ပါဆိုတာမြန်မာလိုပြန်လိုက်တော့အကြောင်းတရားကိုမြည်၍သူမြအကြောင်းလားမိမိအကြောင်းလားမိမိဆိုတော့လည်းပဲတခြားရှိရမှာလားခန္ဓာပြရမှာလားမိမိခန္ဓာကြီးအကြောင်းနဲ့မိမိခန္ဓာကြီးကဲမြခန္ဓာကြီးအကြောင်းကိုသိတော့ဘာတွေပယ်မှာလဲဝိသိကိစ္စအကျိုးကိုသိတော့ဘာပယ်မှာလဲဟဲ့လောကဝိသိကိစ္စနဲ့ဒိဋ္ဌိပယ်ကျန်တဲ့အဲ့လားသီလပရမမာသအိတ်တမစ္စရိအလိုလိုပယ်ပြီးသားဖြစ်တယ်၅ပါးလို့အမိခံတော်လည်းပဲနှစ်ပါးပယ်ကျန်တဲ့၃ပါးကိုမပယ်နိုင်ဘူးလားဒီလိုဘုန်းကြီးအဓိကမပယ်လို့မဖြစ်တဲ့လားဘယ်နှပါးဒိဋ္ဌိလောကအကြောင်းတရားကိုဉာဏ်ရှိရင်ဘာပယ်နိုင်တယ်ဝိသိကိစ္စအကြောင်းကြောင့်ဖြစ်သောအကျိုးပေါ်မှာဉာဏ်ရှိရင်ဘာပယ်နိုင်လဲဒီလိုဆိုရင်ဘုရားဆရာတော်ဘုရားကြီးကဟောဒီပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ခေါင်းစဉ်ကိုရွေးချယ်လိုက်တာကရက်တူတူနဲ့မဲ့ဖို့နိဗ္ဗာန်ကိုမြင်နိုင်လို့ဘယ်လောက်ကျေးဇူးများလိုက်ရဲ့နော်ရက်တူတူနဲ့အဲ့ဒီလိုနီးကောင်းကိုရွေးပြီးတော့မှဆရာကောင်းဖြစ်တဲ့အတွက်ဒီလိုနီးကောင်းကိုရွာပြလိုက်တော့ဟောမိုးကိုယောဂီတွေတက်တဲ့အများကြီးပြနိုင်ပါတယ်တောင်ဘုန်းကြီးတို့ရောက်တဲ့နေရာတိုင်းမှာကိုအာရပရလက်မထောင်ကိုပြောရတယ်နော်ကြွားတာမဟုတ်ဘူးနော်ဖြစ်စဉ်ကအမှန်ပြောပြတယ်ဆရာတော်ဘုရားကြီးကိုယ်တိုင်လည်းရှိရနေပြီးတော့တက်တည်ပြသွားသလိုသူ့ရဲ့တပည့်တာဝကတွေလည်းမပြနိုင်ဘူးလားဟလာတန်ဃာတွေလည်းပြနိုင်တယ်လူဓာယကာတွေလည်းပြနိုင်တယ်ဒေကမတွေလည်းပြနိုင်တယ်သီလရှင်တွေလည်းဘာဖြစ်လဲပြနိုင်တယ်ဘုက္ခုယောဂီကဘာမှာတက်တည်အပြနိုင်ဆုံးပဲအဲ့ဒါတခြားကြောင့်လားနီးကောင်းရလို့ဆရာကောင်းထံကနီးကောင်းရတဲ့အတွက်ဘုန်းတော်တရားဓမ္မတက်တည်ပြနိုင်တာရှင်းပြီနော်ဒါကြောင့်မလို့ဆရာကောင်းနဲ့တွေ့ရင်အာယုံတက်ပါတယ်မှန်လိုက်တဲ့စကားနော်ဗါတယ်လေဒီလိုဆိုရင်တက်တည်ပြသွားတယ်ပရိယပရိပတ်ပရိဝေဒဆွဲဆုံးဆရာတော်ပြရက်တူတဲ့မဲ့ပုံနိဗ္ဗာန်ကိုဒီနေ့လိုက်တဲ့အထုပ်ပါကမရမရှိပါဘူးဆိုပြီးတော့မဟောဘူးလားသူကိုယ်တိုင်ဟောတဲ့အတိုင်းပြောတဲ့အတိုင်းလည်းမလုပ်ဘူးလားဒီလိုမျိုးဟောတဲ့အတိုင်းပြောတဲ့အတိုင်းအာထုပ်တဲ့လက်တွေ့လှုပ်သွားတဲ့ဟောခန္ဓာကနေတက်တည်မပြဘူးလားအဲ့လိုရင်းနဲ့ဘုန်းတော်တရားဓမ္မတွေကိုယ်လည်းပဲရှိတော်တယ်တော့ထပ်တယ်လည်းနှိမ့်တိုင်းသတိပေးပါတယ်ကိုယ်လည်းပဲရှိတော်တယ်ဘယ်လောက်လူသိလဲနီးနီးလေးရဲ့အချိန်ပိုင်းသာဒါကြောင့်မလို့ကဲခုနတန်ဝေကဆောင်းမုတ်ကလေးကငါသည်မုတ်ချသေးရမည်အချိန်ပိုင်းသာလူတော့သည်အသေးမိုးကင်ညံဥအောင်အာထုတ်ပါတော့မည်မရဘူးအာထုတ်ရမှာနော်ရှင်းရှင်းလားအဲ့ဒီအာထုတ်ဖို့တကူဘာသိနေတာလဲပရိစ္ဆာအဲ့တော့ပရိစ္ဆာသမုပ္ပါဆိုတာအကြောင်းတရားကိုမြည်၍အကျိုးတရားဖြစ်နေအဲ့ဒီပရိစ္ဆာသမုပ္ပါကိုနားလေတော့ခုနပြောတော့အကြောင်းကိုနားလေတော့ဘာသိမယ်အကြောင်းကြောင့်ပြီးတော့အကျိုးကိုနားလေတော့တို့ပြင်ပရိစ္ဆာသမုပ္ပါအကြောင်းနဲ့အကျိုးကိုနားလေဘာနဲ့သိအဲ့ဒီလိုပရိစ္ဆာသမုပ္ပါနဲ့ဒိဋ္ဌိနဲ့ဝိသေအသိနဲ့သိလိုက်တော့ဟောတရားဓမ္မတွေတရားအမထုတ်ခင်ကိုအသိနဲ့သိနေပြီအသိနဲ့သိပြီးတခြားလို့မှာအပွားနဲ့သိရအောင်လို့ရမှာလား
Upon it, the no upon a babile, the Didi Nirodo, neighbor, Didi Nirodo, below the photo, you Japan, the Mamiama, like Yukuniama. Diwama Miyama, Diwama Miyama, they don't show me enough when you with the Maro. Ero, be on Diwama Babile, Miyame, Diwazo, Pero Miyam, let me Manu Yadu. Todo Manu Yaon Ninchi. You know, Pero Yaon Luam Hot, Kidu is Arabia, Lisha, no? The Macanamo said on the Roma, they did a pretty bad in it, the gay Nisha let Dini was Arabia, Duguren Atu, Duguren, get the Yagalu. Janet really got a muddy limit detail when you Yavula. But of Siagon at 2 years, I did. And Yamula, Amada, I think that is Sianet for you, Adali, Mopim Mamene, neighbor Munine, no. No? Tayo at the Italian Mabamene, ya. Yamazagabo, no? At the Matan, Manliene, Maya, well of Matia Gonala. Cái lấy số liền nó ở tên trả liền mà ba mươi này dạ ở tên mà trả liền ba liền này mà dạ trả số ba ở tên trả liền mà ba mươi này dạ ở tên mà trả liền ba liền này mà dạ thì là phụ nữ cái đó mà thế là ở tên trả để xe này tuy để cả để xe con này tuy để khai cho đó lôi lôi cu lên này mà bên mà ba mươi này của bà đi lên dạ này tôi đâu mà bên ba mươi dạ này lôi cu lên tôi không có mà đi này Todo Waria Raga Tiamino Adabi Lola Waria Ato America, Dalit said it Ritanama, not Rodola, Atapi Lola Waria Bio Tasaludora Adabi Lola Waria, Dida Yatan Vedimaro, Patago Alom Yama, Nanga Yama, Lumuri, Yamanatainari, no? Yamanagama Puyola, Pudralia, Taina Montea, those of Shimula. At a time now, the Alone, Yamananga, she was here, Erom Yamananga, she the time that Mutia to the Ha, Puno Ganamari, no? Kumyamazagana, Gunamale. Shimino, Eroguna, Adavilola Wudiaga, oh, Mimazagamu, who parties a cardi. Ergo Mima, Adavilola Wudia to the Hele, the Shamu. Ato de Kamata, Ayuji, Kanka, you say, I do have. Dilo, Yuji in a Kivazi, a year Sophia, Sophia Tabadi. Tilu Wuria Nutara, Atabilona Wuria, Kore. You have Low English, Yadama, Ayuji, Kang Atuame, Taja Maya and Rabo. Atabilona Wuria Sodaga, Pelu Atuamale, Ayuji, Aye Kankan, Atu de Kama, Atu de Kama. No? Dear Ponyo, good teaching at the Alisa Conjunction, Kubanajing. They are later choking here, Hidama. Ayuji do the Lutiamam do. No? Oh, the yogi or the Ado, a year so get that the Kama Manimuvia. Do I do Kaluta so get a Shimabo? No? Oh, the Alisa Conyago, the Kama, when you yogi, the yogi, you will so get on Auto Dora to Bella Winner, their comment. Go use their comment, no? Okay. Era puni più de segala, payamo de segala. Edilu Atabilola Wudia de Valuamele, Atoyame, Tudo, Edilu Ato de Machibamu, no? Pajam less or attended Siane, 3 years at 2 young, and Ayule Majiba, Ayile, Masola Kemare, the Gadua Punya Tini Videra. Take a lady at the Guavalo Ma. Sure, and your attended Siane Matu, Mabimamene. Yare, at them Matalu, Paliane, Maya, no? You must have only at the Karaka, put your day out to the Commodore of there, no? Kunabula, a same Batani, Masamene, flat, no? That a local Zagadorali, a Sentani, Masamene, Lade, a same Matato, Sanliene, Mala, no? A same Matato, Sanliene. Mala, Jenny, Yamananga, Kimini Varia. Yamananga, Senapina, they came in, no. Always are it, that are, no. Kimina, your head. Oh, Bommy do the test, so there's a little one in Amadi. Kimidara. Hello.
သူတို့တကားမှခင်မိတယ်ထင်တာပေါ့နော်အဆက်ပေါ့ဟုတ်လားဟဲ့ဘောင်းမီတို့လေးနဲ့မိန်းကလေးတွေလေဘုန်းကြီးအတင်းပြောတာမဟုတ်ပါဘူးဟိုတရားနဲ့ဆက်လို့တရားနဲ့ဆက်ပြီလို့ပြောတာဟုတ်လားအစင်ဟိုကမတက်တော့ဆန်းလျက်နဲ့မလှဘူးမြန်မာတွေလေဟုတ်တော့ရိုးရလေးနဲ့ဆိုဘလောက်လှလေဗျာဒါလည်းအမျိုးဘာသာသာသနာယဉ်ကျေးမှုမထင်ရမလားထင်ရမလားဒါလည်းအရေးကြီးတယ်ဒါလည်းအရေးကြီးတယ်နော်ဒါသိရေးယဉ်ကျေးမှုဆိုတာပြည့်လို့မရဘူးမြန်မာနိုင်ငံဒီမြန်မာယဉ်ကျေးမှုမရှိဘူးလားအနောက်နိုင်ငံယဉ်ကျေးမှုအတူခိုးလို့မရဘူးအတူခိုးရင်မြန်မာမျက်စိနဲ့လှတာလားအကြည့်တန်သွားတာလားအဲ့ဒါဆန်းလျက်နဲ့မလှတာဆန်းလျက်နဲ့ဘာဖြစ်လဲမလှတာတဲ့အဲ့ဒါကိုတိုင်းကြည့်တော့ဒီစကလုံးလေးဘုန်းကြီးတို့ကတိုက်တွန်းရတယ်သူများတိုင်းကြတော့ခင်ဗျားတို့ပူတော်လှသေးတယ်တောင်ပြောလိုက်ရသေးတာသူတလေကိုစမွေးတယ်အဲ့ဒီလိုမွေးထားလိုက်လို့သွားပြောကိုဝိုက်ခါသွားလွှတ်လိုက်မှာပေါ့မြန်မာပြည်ကြတော့မပြောလို့မပြီးသွားမယ်လေမြန်မာကိုဗျာဟုတ်လားအတိတ်ပဲခုနကပြောတဲ့ဗါတယ်လဲဆန်းလျက်နဲ့မလှတာတော့ဒါကြောင့်မလို့ပန်းလျက်နဲ့မရတာအခုဘုန်းတော်ဒီကာဓမ္မတွေဟလားမပန်းပဲနဲ့ဗာမြင်လေအဲ့ဒါတခြားကြောင့်လားဆရာကောင်းနဲ့တွေ့တော့လားတောင်ကျေးဇူးနေဆရာတို့ကတရားတော်တောင်နောက်ထားဒိဋ္ဌိကိုမလုပ်ရမလဲဒိဋ္ဌိပြုတ်ကိုတခြားနားလျာမလားပရိစ္ဆသမုပ္ပါဒ်လားအဲ့လောက်လည်းမပြည့်စုံသေးဘူးနော်ပရိစ္ဆသမုပ္ပါဒ်ဆိုတော့ခန္ဓာပရိစ္ဆသမုပ္ပါဒ်ဆိုတော့ယုံနာခန္ဓာကြီးအကြောင်းကျိုးတဲ့ကိုနားလျာမယ်ပြောသားမှာခန္ဓာပရိစ္ဆသမုပ္ပါဒ်ဆိုတော့ယောဂတိတွေပြောသားမှာယုံနာခန္ဓာကြီးအကြောင်းကျိုးတဲ့ကိုနားလျာမယ်ပြောသားမှာခန္ဓာပရိစ္ဆသမုပ္ပါဒ်ဆိုတော့ယုံနာခန္ဓာကြီးအကြောင်းကျိုးတဲ့ကိုနားလျာမယ်အဲ့ဒါကိုနားလည်တော့အကြောင်းကျိုးပေါ့နော်ယုံနာခန္ဓာအကြောင်းကျိုးကိုနားလည်ရမယ်ယုံနာခန္ဓာအကြောင်းကိုနားလည်ရင်ခုနဘာကိလေသာသိမှာလဲပြောတော့ပြောတာပြီးယုံနာခန္ဓာအကြောင်းကိုနားလည်ရင်ဘာသိမှာလဲအကြောင်းကြောင့်ဖြစ်တော့ယုံနာခန္ဓာအကျိုးတရားကိုနားလည်တော့လို့ပြင်ဝီဇိကိစ္စနဲ့ဒိဋ္ဌိကိုတရားဓမ္မအသိနဲ့မသိဘူးလားအဲ့လိုဆိုရင်ဘယ်ကောင်းတင်ကိုသင်လိုက်လို့လဲပရိစ္ဆသမုပ္ပါဒ်ဒီလိုကြည်ရဲ့ပြည့်ပြည့်စုံစုံပြောရင်ယုံနာခန္ဓာဤကြောင်းကျိုးဆက်အဲ့ဒါညီညာချင်းပရိစ္ဆသမုပ္ပါဒ်ပရိစ္ဆသမုပ္ပါဒ်ဆိုတော့ယုံနာခန္ဓာဤအဲ့ဒါကိုနားလည်ရင်ဘာတွေသိမှာလဲဒိဋ္ဌိဝိသိကိစ္စဘာနဲ့သိမှာလဲအသိနဲ့အသိဉာဏ်နဲ့သိပါဘာနဲ့သိအသိနဲ့သိရင်ဘာဆက်လို့ဝါရမယ်တရားအထောက်ရမယ်ဘာလို့ရမလဲဒါကြောင့်မို့တရားအထုတာကိုနောက်ထားဒိဋ္ဌိကိုအရင်ဖြုံပြောသမှာဒိဋ္ဌိကိုအရင်ဖြုတ်ဖို့တဲ့ကိုတခြားသင်ရမှာလားခန္ဓာပရိစ္ဆသမုပ္ပါဒ်သင်ရမှာလားခန္ဓာပရိစ္ဆသမုပ္ပါဒ်ဆိုတာဘာလဲယုံနာခန္ဓာဤကြောင်းကျိုးဆက်ယုံနာခန္ဓာကြောင်းကျိုးဆက်ကိုနားလည်ဒိဋ္ဌိမသိဘူးလားဒိဋ္ဌိသိဝိသိကိစ္စရောမသိဘူးလားအဲ့ဒီကိုဆရာသမားရဲ့အသင်တတ်မှုကိုပေါ်မှာမူတည်ပြီးတော့ဒိဋ္ဌိဝိသိကိစ္စအတိနဲ့သိပြီးရင်ဝိပဿနာဆက်အထုံးပါဘာအထုံးရမလဲအဲ့ဒီလိုဆိုအဲ့ဒီဝိပဿနာကအာจิตဝိပဿနာလို့ခေါ်ပါတယ်ဘာဝိပဿနာတို့ဖြစ်ရင်ဝိပဿနာအာจิตဆိုတော့ကအာจิตတာရှိအာသေးတာရှိတဲ့အဓိပ္ပာယ်မရှိဘူးလားအေးယောဂီတို့ဘုသူရမှတ်မယ်အာသေးတော့ဝိပဿနာအာจิตတော့ဝိပဿနာနှမျိုးရှိတယ်နော်ဘယ်နှမျိုးရှိဘာနဲ့ပါတယ်လဲစနည်းအားဖြင့်အာနေသောဥပဒနာအာများသောဥပဒနာဘယ်နှမျိုးရှိလဲအဲ့တော့ဝိပဿနာတော့အားထုတ်တယ်ဗျာအာနေသောဥပဒနာဖြစ်နေနိဗ္ဗာန်ရနိုင်မှာဝိပဿနာအားထုတ်တော့အာကြီးသောဥပဒနာဖြစ်ရင်ဘာကိုမြင်နိုင်လဲသိမမြင်ရမှာလားဒီဘဝမြင်ရမှာလားတို့တော့ဒီဘဝဆိုတာလည်းပဲဟလားဘယ်တော့မြင်ရမလဲခေါင်းနဲ့ရုပ်ခန္ဓာမှမြင်ရမလားဒီလိုမေးစရာရှိတယ်ပေါ့နော်ဒီလိုပါတဲ့အဲ့ဒီလောက်ရှိအောင်တရားဓမ္မတွေမဟုတ်ဘူးနော်တကယ်ကိုအာจิตဥပဒနာဖြစ်သွားပြီဆိုရင်ခုနကအာတာပိလုံးလဝိရိယနဲ့အာထုတ်အောင်မယ်နော်အာတာပိလုံးလဝိရိယအာထုတ်ကိလေသာဝင်မှမယ်အဲ့တော့ကိလေသာမဝင်မဲနဲ့နော်ဗราဏိငါတရား၅ပါးနဲ့အာထုတ်အောင်မယ်ဘယ်နှပါလဲကိလေသာကိုမဝင်စေပဲနဲ့ဗราဏိတရားဘယ်နှပါသူပုံနေပြီးပြထားပြီးသားနော်ကိလေသာလည်းဈာမကွန်အာထုတ်ဒီမှာလည်းပဲခုနဘလောက်အားထရမလို့ဗราဏိငါတရား၅ပါးခုနအခုအယိုးကြည့်ကြည့်အေးခန်းခန်းဆိုဒီမှာပါလာပြီနော်အဲ့ဒါနဲ့အထုံးမဆိုလို့ရှိရင်
Konya Konera Konene, neighbor me and I marry. Palauja in Male, Koneye, Konela, Konene. Todo any I would go Kona, Chunjaka, do a light up Udizaga, Ilida Jama Kuben, Nick, Yonama. Parani Nadia, Nava, and Atoyami Yamojiva, Ilida Jama Kuben, Nick, Parani Nadia, Nava, and Atoyami, Eddie, Atoke, do, Koneye, Konala, Konene, the Baumi Nidale. Kevalo Ashia Gone, Era Shia Gone to Lulu, Nalia. Look, Shimino, Aropiam Yomeno, Neighbor Minala Minina. They mammy Amala, Jacumiyama. The girl who never do me, Macomula. Any look on you never do me in Combat to Lucy, Konekapuna, Hala, two Ubri Zagabarele, Kilita, Yamaku Ben, Nick, Parani and Yangaba, Atomas, Swing. Hello, did a giant Conella, did a Yale, Conella, did a Yale, Conele, do a Patamado than a Tadia, Coneye, Conella, Conele, Yodama, Pamian and I. To me, I've Lambo, let you lose Sama. Dinila, half Conella, Yala, Mayomu, Yomu, Podaka, Yomu, to me, I've got a Yunamu. Lemakamu, but do you know about Lemakamu? How do you know about Iso in Kuala Bajilu? No, that Buddha water to the Whipisa water, the Talumalism, Bawara. Whipisa water to Miago and less kind of water move. Pali, Whipisa water, Yamato, Wepa, Pai Chapidoma, Mamma, that kind of water. Wepa, Pai Chapido, my Lemakamu, my and a Wepa, Pai Chai, a Mamma Minamula. We were by Chabidoma, Lekane Wara, Bawara, call that a Buddha Wara, the Bawara, who is our Wara, Edebega, we were by Chabido, Ma, Lekane Wara, Shioshela, Elja, we were by Chadeka, Kudiba, New Jami, Kilida Jam, Ajido, Batanala, Chiame, Kilida Jam, Kuzi Bene, Brani Nadia, Navan, Atomatulushi, Konia, Konela, Neva, Mamina. Pero banani nga dia ngaba ka puno de karma di ni account ni be pyo me no lai so lai na yong ji tian ma sai chang jwa phin lon jwa a thou nan ni yuk ko phit chou nyan myin yi nga yin aman me me ya jaw ko lai sa ma yong ji tian ma sai chang jwa phin lon jwa a thou Nani Yogo, Kitcho Yen, Inga, Amami Maya Jaw, Brani, Yabanaba. Eddie Nabani, Atuma swinging, the Gavaki, Dali Jam, Kuben, Banani, and Navani, Atuma swinging, neighbor Konya Konela, Konelo Mami Namula. Eddie neighbor would change Guam, Amakani Yabavi. Tajam Eddie changing Yawi swing, own a Basuna, Tamina. Immunity in it. You have your email level up with the Gamma Bulamia. A very happy neighbor with the Garban, Nimam, Namula. Eddie Yellow, Acing that thing never, that Julia was Nepima, Ala, Caramago, not thought about, and in a nut, Dragon, never, Nepima never got up, holding Sam below the Garman and Machana Mula. Eddie Lu, clear of Budu, the Garamamia, and then the Kubam Amakani Shiao, the O, the Anet, the Vitu, the Dwayne, the new Disayne, Sodro, your Babaji, maybe of America, Pete Wagu. Yadi, Jono, Sarabia, Dite, Adojava, Lumataimula. Eddie the Lena, Kinome, Solution, gonna be a mune, Ala, Sene, no, gonna be a lesson of a sooner, Tamine, La, One, Ane, Amune, Sene. Eddie Lunia, Mabula. Eddie, you're going to go Savio, neighbor will never be at the landing out. He didn't go away. She was here, look, Eddie didn't come with the big job of one of your great. You will soon be a net, it's 600 the Garman Amakani, you, Papa Namula. Eddie, you find your teaching and use about to take in a minute, my teaching and summer, no? Okay, I will let you see you put your Sudom in a bullet. That Logata, Luna Jamarwe. Yapaya Idia Sidri Yote Leza Kia Hapuze
နိဗ္ဗာန်ဆက်မြဲနိုင်ပါစေလောဘဒေါသမောဟထိန်ဝေဣမိသုံးပါးကြီးမားပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေဘဝတည်သည်များထွန်းပနိုင်ပါစေအလုံးစုံရောက်သူတော်တင်ပေါင်းတို့ဤသို့ဓမ္မဒေသနာဆင်ရပြီးဟောပေါ်ညွှန်ကြားရတဲ့ဓမ္မဒါနကောင်းမှုကုသိုလ်ကစေနာနဲ့တကွာထိုတရားဒေသနာတော်များကိုလူတည်သွားပြီးနာဂမှာတရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနဲ့အလုံးစုံသူတော်ကောင်းပေါင်းတို့နေတကွာအလုံးစုံသောဘုရားတကားဘုရားမတွေကျောင်းတကားကျောင်းမယဟန်တကားယဟန်မဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမစေတကားစေမယေတကားယေမဝေယဝတ္တဆောင်ရတဲ့ပုဂ္ဂိုလ်မကျင်ဤဓမ္မယိတာခြင်းနဲ့ဆက်ဆက်တဲ့ကုသိုလ်ပုဏ္ဏသားမိကုသိုလ်ချင်းစေနာခြင်းပါရမီရှင်များနဲ့တကွရပ်ွယ်သူရပ်ွယ်သားမြို့တော်သူမြို့တော်သားတိုင်းဒီပိသာကဝါသူဘာသာပေါင်းတို့မှာဘေးဗျာဝေးပွား၍ကိုယ်စိတ်နှပြကြံမှာချမ်းသာသောဖြင့်မိညာပူညာနိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေဟုသောပထနာသူပြု၍ဝမ်းမြောက်လို့မောတာဓုတံမြင်မြင်ခေါ်လိုက်ကြပြီတော့